ရှမ်းပြည်နယ်မြောက်ပိုင်းကလားရှိုးမြို့ကိုကုလားဇန်ပိုင်းမှာကိုကန့်တက် MNDA ကပြည်သက်ထိန်းချုပ်လိုက်ပြီးတဲ့နောက်နေရွှန့်ခွာခဲ့ကြရတဲ့မြို့ကန်တွေကတချို့ဟာမြို့ကိုပြန်လာနေကြပါတယ်။ဇူလိုင်3ရက်ကစခဲ့တဲ့လားရှိုးမြို့သိမ်းတိုက်ပွဲဟာတလတိတိကြာချိန်မှာစစ်ကောင်စီတပ်အလုံးစုံရေးနေခဲ့ပြီးသူတို့ရဲ့ရှေ့မြောက်တိုင်းစစ်ဌာနချုပ်ရာမခနဲ့မြို့ကိုလက်လွတ်ခဲ့ရပါတယ်။ရှေ့မြောက်တိုင်းစစ်ဌာနချုပ်နဲ့နီးရဲရက်ကွက်တွေမှာတော့တိုက်ပွဲတွေကြောင့်ပျက်စီးတွေပုံများပြီးတိုက်ပွဲတွေမှာတိုက်ဆုံးခဲ့တဲ့ရုံလောင်းတွေကိုကုကန့်တက်ကတန်ရှင်းတွေလုပ်နေတာပြီးတော့ရှိပြီးဖြစ်ကြောင်းနဲ့အပုံနဲ့တချို့တော့ရှိတဲ့ကြောင်းဩဂုတ်လ17ရက်နေ့ကလားရှိုးကိုပြန်လာတဲ့မြို့ကန်မြို့သမီးတယောက်ကပြောပါရယ်။စားတောက်ရေးအတွက် MNDA တပ်ဖွဲ့ကဆန်ဝေတာတွေလည်းရှိပြီးလုံချုံရေးအတွက်ကင်းလဲတာတွေရှိနေသလိုအုတ်ချုပ်ရေးဖွဲ့တွေဖွဲ့စည်းတာခါဂျမ်းမာရေးအတွက်လည်းစေးဖွဲ့တွေဖွဲ့စည်းထားတယ်လို့သူကဆိုပါတယ်။ဒါပေမဲ့လက်စစ်မီးနဲ့ဆက်သွယ်ရေးဖုန်းလိုင်းတွေကတော့ပြတ်တောက်နေတော့မယ်လို့သိရပါတယ်။မြို့သိမ်းတိုက်ပွဲပြီးလာရှုမြို့ရဲ့အခြေအနေတွေနဲ့ပတ်သက်လို့နေရက်ပြန်ရောက်လာတဲ့အမျိုးသမီးပြောပြတာကတော်များများတော့မြို့ခံတွေပြန်လာပြီးပစ္စည်းယူလာတယ်လည်းရှိတယ်ပေါ့နော်။ပါအေးစီတွာလာလို့ရှာလို့ရတယ်ဟိုလိုက်ပုံမှာပေါ့နော်တချို့တင်းနေတယ်လို့မျိုးအဲစစ်မှုထံခေါ်တာတို့ဘာလို့အဲ့လိုမျိုးမရှိဘူးအဲတန်ကင်းလဲတယ်တမျိုးလုံးကိုပတ်ပြီးတော့လဲတယ်ပေါ့နော်အကွက်တိုင်းရကွက်တိုင်းရဲ့လမ်းနေမှာလဲလုံးချုံကြီးရှိရပေါ့နော်ဒီနေ့သူတို့အဲဟွာပေါ့နော်ဒီတအိမ်ပြီးတအိမ်ကိုလိုက်ပြောတာကြတော့ဒီဟွာပေါ့အဲရှောင်သွားတဲ့လူတွေပြန်ဝင်လာနေလို့ရတဲ့အကြောင်းပြီးရင်ဒီပေါ့စီကားနေတဲ့ရန်တရားကြီးပြန်လဲပတ်အောင်ပေါ့နော်ပြန်စီကားအောင်ပေါ့လှုပ်ဖို့အဲ့ဒီအတွက်လေသူတို့ပြောတယ်ပြီးလို့ရှိရင်မီးလိုင်းရဖို့လေပြင်ဆင်နေတယ်အဲနောက်တစ်ပတ်ဆိုလို့ရှိရင်တော့ဖုန်းလိုင်းရတော့မယ်ပေါ့နော်ရိုးသိမ်းတိုက်ပွဲကြောင့်ဒေသခံတွေအိုးအိမ်စွန့်ခွာထွက်ပြေးရတာကိုခွင့်ကောင်းယူပြီးနေအိမ်ဖောက်ထွင်းပြီးပစ္စည်းခိုးယူခံရတဲ့ဖြစ်စဉ်တွေအများအပြားရှိခဲ့တာကြောင့်တိုက်ပွဲတွေပြီးမှနေရက်ပြန်ပြီးပစ္စည်းလာတည်တဲ့သူတွေကိုတော့ကိုကန့်တက်ကတင်းတင်းကြပ်ကြပ်စစ်ဆေးတာတွေရှိတယ်လို့သိရပါတယ်။အခုရက်ပိုင်းအတွင်းလာရှုပ်ကိုပြန်ခဲ့တဲ့ရက်ကွက်9မှာနေထိုင်သူမျိုးသားတို့ကတော့သူ့ရဲ့နေအိမ်ဖောက်ထွင်းခံရတာကိုတွေ့ခဲ့ရပြီးအိမ်ထဲကပစ္စည်းတွေနဲ့ဆိုင်ကယ်6စီးခိုးယူခံထားရတယ်လို့ဆိုပါတယ်။လာရှုပ်ပြည်သူတွေဟာနေရက်ကိုပြန်ကျင်ကြပေမဲ့စစ်ရှုံးသွားတဲ့စစ်ကောင်စီရဲ့လေကြောင်းကနေဘုံကျဲမဲ့အန်နီယယ်ကိုလည်းကြောက်ရွံ့နေကြပါဗျာ။ကျွန်တော်လူတွေဝင်လဲလူတွေများတယ်ကျွန်တော်တို့မိုင်းဈေးမှာဆိုလို့ရှိရင်မိုင်းဈေးမှာအန်နီဖွဲ့ပြီးတယ်ကိုလိုကစနတ်တွေကအန်နီကက်တဲ့တွေကဘုံစောင့်နေတာကျွန်တော်တို့ကဒီကိုပြန်ရမှာဆိုတော့မှပြန်ကြည့်တော့လေကိုကြည့်စီတွေကမရတဲ့တော့အပုံကိုခံရတာဝင်ပြီးတော့မှတကြီးပြန်ထွက်လာတယ်ကွာ။ညာကျွန်တော်ပြန်နေဖို့တော့များတယ်ခင်ဗျာ။ပြန်နေဘူးတော့စဉ်းစားလာများတယ်။အပေါ်ကလေပြန်လေဘုံမကြောက်ရတာကျွန်တော်တို့ကမိတင်လာတော့မိသားစုကတော့ကိုယ့်အိမ်ကိုပြန်နေနေတာလေ။လာရှိုးဂျာမခအနီးတဝိုင်းနဲ့မြို့ထဲကနေရာတွေကိုကိုကန့်တက် MNDA ကဥဆောင်ပြီးတန်ရှင်းလုပ်နေတာတွေရှိနေတယ်လို့လည်းဒေသခံတွေကပြောပြပါဗျ။လာရှိုးမှာအုပ်ချုပ်ရေးလုပ်ငန်းတွေပြန်ပြီးထူထောင်ဖို့လည်းပြင်ဆင်နေပြီးလာရှိုးမှာရှိတဲ့ CDN ဝန်ထမ်းတွေကိုအလုပ်ပြန်ခန့်ဖို့စည်းရင်းတွေလက်ခံနေတယ်လို့ကိုကန့်တက် MNDA ရဲ့ပြောကြားချက်ကိုကိုးကားပြီးဒေတာရိတ်မီဒီယာတစ်ခုဖြစ်တဲ့ရွှေဖီမီမှာဖော်ပြထားပါရယ်ခင်ဗျာ။